မြန်မာနိုင်ငံသူနိုင်ငံသားပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါဒီကြောင်း PPTV ဖွဲ့သားများကစုတောင်းမြတ်တာပို့တာလိုက်ရပါတယ်အခုချိန်ကစပြီးတိုင်းရင်းသားညီနောင်အများစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့ရှင်ကုန်မြင့်မာလာတဲ့တိုက်ပွဲသတင်းတွေစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်အောင်နေဦးပါပထမဦးစွာဝက်လက်ရှိမကားရဲစခန်းကိုရိတ်ခါလာပို့တဲ့တင်မောနစီတိုက်ခိုက်ခံရတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။စကိုင်းတိုင်းဝက်လက်မြို့နယ်ရှိမကားရဲစခန်းကိုရိတ်ခါလာပို့တဲ့တင်မောနစီက PDF ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဗိုလ်ကြားကြီးအဖွဲ့ထံမှသိရပါတယ်။ဒီဇင်ဘာ20ရက်နေ့ညနေ 3:30 မိနစ်အချိန်မှစတင်ပြီးညနေ 6:00 အထိစစ်ကောင်စီနဲ့ပြန်လည်ပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ကြောင်းစစ်တပ်တပ်ဆွဲထားတဲ့ရှိမကားရဲစခန်းကိုတင်မောနစီကရိတ်ခါလာပို့တဲ့အတွက်ဗိုလ်ကြားကြီးဖွဲ့နဲ့စစ်တပ်နဲ့ပျောက်ကြားတပ်ဖွဲ့တို့ကကြားဖြတ်တိုက်ခတ်ခဲ့ကြောင်းတင်မောပေါ်မှာပစ္စည်းချနေခြင်းလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခတ်ခဲ့ကြောင်းစခန်းဘက်ကလက်နက်ကြီးလေးလုံးကျရောက်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီဘက်ကပြန်လည်ပစ်ခတ်ခဲ့ပေမဲ့ PDF ရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လည်းသိရပါတယ်မုံရွာမြို့ပေါ်မှာတိုက်ခတ်ခံရလို့တေဆုံးဒဏ်ရာရခဲ့တဲ့ရဲနှစ်ဦးကိုလာတဲ့တဲ့ကမိုင်းဆွဲတိုက်ခတ်ခံရတဲ့သတင်းကိုဆက်လက်တင်ဆက်ပါမယ်။ဒီဇင်ဘာ20ရက်နေ့ညနေ 4:56 မိနစ်အချိန်မုံရွာမြို့ပေါ်မှာတိုက်ခတ်ခံရခဲ့မှုကြောင့်တေဆုံးခဲ့တဲ့ရဲတအုပ်နဲ့ဒဏ်ရာရခဲ့တဲ့ရဲအုပ်ကိုလာတဲ့တဲ့ကအမုံရွာမန္တလေးလမ်းမကြီးရဲ့မုံရွာ6ဦးလမ်းမိုင်းတနေရာမှာ Special Force 11ဖွဲ့ကဗရေဒါ5လုံး1 point ဖြင့်မိုင်းဆွဲတိုက်ခတ်ခဲ့ကြောင်းမိုင်းထိမှန်မှုကြောင့်အသေးစိတ်အခြေအနေကိုမသိရသေးကြောင်း Special Force 11ဖွဲ့ကဆိုပါတယ်စကိုင်းတိုင်းမွေရမြို့ပေါ်မှာဈေးဝယ်ထွက်လာတဲ့ရဲသုံးဦးကိုပြစ်ခတ်တိုက်ခတ်မှုတဦးတေဆုံးပြီးနှစ်ဦးဒဏ်ရာရနဲ့တုတ်ချေတင်ထွက်ပြေးသွားပြီးတနက်တလက်ကိုမမကြီး15000ကြီးဘော့တစ်ခုလိုကိုတိမ့်စီရမိခဲ့တာဖြစ်ပါတယ် KNU တပ်မဟာ9နယ်မြေမှာဒီဇင်ဘာလဝယ်အတွင်းစစ်သား22ဦးတေဆုံးပြီးဒူးရင်မှုအပါအဝင်15ဦးဒဏ်ရာရရှိခဲ့တဲ့သတင်းကိုတင်ဆက်ပါမယ်ကင်းမီနယ်KNU, KNLA, တပ်မ9နယ်မြေမှာဒီဇင်ဘာလ1ရက်နေ့ကနေ15ရက်နေ့အတွင်းအကြမ်းဖက်စစ်သား22ဦးသေဆုံးပြီးဒူးရင်မှုတဦးပါဝင်15ဦးဒဏ်ရာရရှိခဲ့ကြောင်း KNU, Mutro သတင်းထုတ်ပြန်ကြရသိရပါတယ်။ကင်းမျိုးသားစီယုံ KNU လောက်ခံ Mutro ခိုင်အမှတ်5တပ်မထိန်းချုပ်နယ်မြေအတွင်းမှာ KNLA တပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်အပါအဝင်၎င်းလောက်ခံ BGF တို့ပူးပေါင်းတို့ကြားတိုက်ပွဲပေါင်း88ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်သား22ဦးသေဆုံးကဒူးရင်မှုတဦးပါဝင်15ဦးဒဏ်ရာရရှိခဲ့ကအကြမ်းဖက်စစ်ကောင်စီစခန်းတွင်ရှိအဆောက်အုံ9ဆောင်ကိုဖျက်ဆီးနိုင်ခဲ့တယ်လို့ထုတ်ပြန်ထားတာပါနောက်ဆုံးအနေနဲ့နေပြည်တော်ဥတ္တရတီရီ V4 လမ်းဆောင်ရှိစစ်စေးဂိတ်ကိုဘုံးနဲ့တိုက်ခတ်ခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ဆက်သွားမှာဖြစ်ပါတယ်နေပြည်တော်ဥတ္တရတီရီမြို့နယ်ရွှေနတာရက်ကွက် V4 လမ်းဆောင်ရှိစစ်ကောင်စီစစ်စေးဂိတ်ကိုဘုံးဖြင့်တိုက်ခတ်ခဲ့တယ်လို့နေပြည်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖထံမှသိရပါတယ်။ဒီဇင်ဘာလ19ရက်နေ့ည10:00မိနစ်30အချိန်တွင်ဥတ္တရတီရီမြို့နယ်ရွှေနတာရက်ကွက် V4 လမ်းဆောင်စစ်စေးဂိတ်ကိုနေပြည်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကလက်ပစ်ဗုံးနဲ့တိုက်ခတ်ခဲ့ကြောင်းစစ်တပ်ဘက်မှထိခိုက်ဒဏ်ရာရရှိမှုအခြေအနေကိုမသိရသေးကြောင်းဆိုပါပကဖအဖွဲ့ကပြောဆိုပါတယ်။